မြန်မာနိုင်ငံမှာနွေစပါးပေါ်ခြင်းရောက်နေပြီးတော့စိုက်ပျိုးရေးထုတ်ကုန်တွေဟာလည်းဈေးကောင်းရရှိနေပေမဲ့နိုင်ငံတကာဈေးကွက်ကိုတင်ပို့တဲ့နေရာမှာကိုဗစ်ကပ်ရောဂါကြောင့်လုပ်ငန်းအပြည့်အဝမလဲပတ်နိုင်တာပါ။အိန္ဒိယနိုင်ငံကိုပဲတင်ပို့တဲ့နေရာမှာမနစ်ကပဲတန်ချိန်ကိုရာ2သိန်းတင်ပို့ခွင့်ရခဲ့ပြီးတော့အခုတင်မှလည်းတန်ချိန်2သိန်းထပ်မံတင်ပို့ခွင့်ရရှိထားပါတယ်။ပဲဆိုင်တောင်သူတွေနဲ့ပဲဆိုင်ချိန်ရောက်လာခဲ့ပေမဲ့ကိုဗစ်ရောဂါကြောင့်အခက်အခဲတချို့ရှိနေတယ်လို့ဆိုပါတယ်။နေစပိုင်းနေဒီဘက်မှာထွက်ရှိလာနေပြီပဲနေကဆန်ဆက်တွေအကုန်ပြန်မလည်နိုင်တာတွေနဲ့ရန်ကုန်ကနေနိုင်ငံသားကိုတင်ပို့နေသူတွေကလည်းလုပ်ငန်းတွေအကုန်ပြန်မဆနိုင်ပဲဖြစ်နေပါဗျ။ရန်ကုန်မြို့ကစံတိုင်းတွေပြန်ဖွင့်လိုက်ပြီမဲ့လက်ရှိချိန်ထိရောင်းသူကများနေပြီးဝယ်သူကနည်းနေတာကြောင့်ဈေးအကျပိုင်းကိုရောက်ရှိနေပါဗျ။အစိုးရကလည်းစံပါမဲ့အစ်တီမပေးဘဲနဲ့အရန်ဆန်ဝယ်ယူမှုတွေနဲ့ပြည်တွင်းစားနပ်ရိက္ခာဖူလုံရေးအတွက်စီစဉ်နေတာလည်းရှိနေပါဗျ။ဒီအလုပ်သမားတွေနဲ့ဒီ virus ကြီးလို့ရှိရင်ဆက်ရုံတွေအဲလောရောင်းကြမှာတော့လည်းလိုဟာစက်တွေ့တော့ဥပမာစွန့်စားပြီးတော့လုံနေတာသဘောမျိုးပဲကိုယ်စိတ်ကိုလုံလုံမရင်လုံလုံလုံမတရားအောင်နဲ့ညီပါလို့လောရောင်းချတာနဲ့ point in ဝင်ရမယ်လို့ပြောလို့ဆိုတာအလုံးကအလုံးပေါ်မှာပြဿနာရှိတယ်အခုရှင်ရောလုံတာလည်းသူကနည်းနည်းပါးပါးလေးလုံတယ်ဗျာနော်အရင်တော့ကအဲတရားရကတော့လုံရင်အခု30ရာခိုင်နှုန်းတော့ပဲလုံတယ်နည်းနည်းအလုံးကအင်းနဲ့အားလည်းလုံလို့မရဘူးလက်တတော်မြန်မာဆန်ဟာနိုင်ငံကဈေးကွက်မှာဝယ်လိုအပ်မြင့်တက်နေပြီးတော့မက်ပဲတွေကလည်းအိန္ဒိယဘက်ကိုရောင်းချလို့ကောင်းနေပါတယ်။ကမ္ဘာမှာလည်းအခုနှစ်နဲ့နောက်နှစ်တွေအတွက်စားနပ်ရိက္ခာဈေးနှုန်းတွေမြင့်တက်နေပေမဲ့ကိုဗစ်ရောဂါကြောင့်စိုက်ပျိုးရေးထုတ်ကုန်လုပ်ငန်းတွေဟာအပြည့်အဝမလဲပတ်နိုင်တဲ့အခက်အခဲရှိနေပါတယ်။ကျွန်တော်ပြည့်ရှုကြော်ပါခင်ဗျာ။